Okay ဒီနေ့ video လေးကတော့ကျွန်တော်တို့ UI UX design တစ်ခုကိုဘယ်လိုဆွဲရမလဲဆိုတော့ဆွဲပြပေးတော့မှာပါဒီ video လေးကတော့ဘယ်လိုဆွဲရမလဲဆိုတော့ step by step တင်တာ design speed art video လေးပါဒီ video လေးကကိုယ့်အနေနဲ့ UI UX design process တစ်ခု hero section တစ်ခုကိုဘာ process ပြင်ဘာ process တော့အရှိအပြောခဲ့တဲ့ theory တွေကိုအရင်ဆုံးချပြပေးရဟာလေးတစ်ခုပဲဖြစ်ပါတယ် okay အဲ့တော့ဒီ video လေးကိုကျွန်တော်ရဲ့ speed art ဟာလေးကိုမကြည့်ခင်မှာ queue sign မဲ့အရာလေးရှိပါတယ်အဲ့ဒါအရာကြတော့နံပါတ်1ကကြတော့ view က59%လောက်က scroll မဆွဲပါဘူးဆိုလိုချင်တာကိုယ့် website တစ်ခုကိုဝင်ပြီးသွားတယ်အောက်ကို scroll မဆွဲပါဘူးအပေါ်က hero section လို့ခေါ်တဲ့ section တစ်ခုပဲကြည့်လိုက်တယ်အဲ့ section မှာကိုယ့်ရဲ့ business ရဲ့အကြောင်းအရာဥပမာ e-commerce ဆိုလဲ e-commerce ဘာပစ္စည်းရောင်းတယ်လဲe-learning ဆိုလဲဘာကိုအတိအကတင်တာလဲဒါမှမဟုတ်ဘာ product တွေရှိလဲအဲ့ဟာကိုတေချာပြဖို့လိုအပ်ပါတယ်ဘာဖြစ်လို့လဲဆိုတော့85%ကအောက်ကို scroll မဆွဲပါဘူးဆိုလိုချင်တာ100မှာဆိုရင်85ယောက်ကမဆွဲဘူးကျန်တဲ့40ကျော်လောက်ကပဲဆွဲရပြီးတော့ကျတော့84%လောက်ကအောက်ကို scroll နှစ်ခုစာပဲဆွဲပါတယ်ဆိုလိုချင်တာ hero section အပေါ်ကအတိက main point အဲ့ section ကိုပြီးသွားတယ်အောက်ကိုနည်းနည်းလေးပဲဆွဲချလိုက်ခဲ့ပြီးသွားရင်ထွက်တာဒါမှမဟုတ်လိုချင်တဲ့ဟာကိုဝင်တဲ့ပုံစံမျိုးပါအဲဆိုလိုချင်တာကိုယ့်ရဲ့ website ကိုအကောင်းဆုံးအပေါ်ဆုံးမှာအရင်ဆုံးရှင်းရှင်းလင်းလင်းနဲ့ minimalist ဖြစ်အောင်ပြတင်ပါတယ်အပေါ်ဆုံးမှာစလိုက်ရင်ဘုံစာသားအများကြီးနဲ့တန်းပြီးဆွေးပြီးလုပ်မယ်ဆိုရင်ဘယ်လိုမှလည်းကြည့်မှာမဟုတ်တော့ကိုကဘာ website လဲဆိုတာလည်းတိတ်ပြီးတော့မသိတော့ပါဘူးအဲကြောင့်ကိုအတိက hit point ပြခြင်းတဲ့အစားချုံတစ်ချောင်းလောက်ပြီးတော့ call to action button ဆိုတာကြောင့်ဥပမာကိုကservice page ဆိုလဲ call now contact us အဲ့လေတစ်ခုလောက်ဒါမှမဟုတ်လေကိုရဲ့လုပ်ခဲ့တဲ့ portfolio ပြီးတော့အောက်မှာနည်းနည်းဒုတိယ section လောက်မှာကျတော့ call now အဲ့လိုမျိုးအဓိကကိုယ့်ရဲ့ဟာလေးကိုပြဖို့လိုအပ်ပါတယ်အပေါ်ပိုင်းတွေမှာပြဖို့လိုအပ်ပါတယ် okay အဲ့ပြီးတော့ဒါနှစ်ခုက queue sign မဲ့အရာလေးပြီးတော့ကျွန်တော်တို့ပြီးရင်နောက်ဆက်ပြမယ် speed up video လေးမှာဆိုရင်တော့ဘာပါမလဲဆိုတော့ sketch wireframe design ဆွဲပြမယ်ပြီးရင် color palette ချမယ် font ချမယ်ပြီးတော့နဲ့ web content ပါ web content ဆိုတာကျတော့ဒီ content တွေမှာပါမယ် website တွေမှာပါမယ် content ကိုအရင်ဆုံးရေးရပါမယ်ကိုက website ကို design လုပ်ပြီးတော့မှဘာစာထည့်ရမလဲမသိဖြစ်တာမျိုးမဖြစ်ပါနဲ့ကိုယ့်အနေနဲ့ web content အတိကဘာလို့မျိုး pitch လုပ်မလဲဆိုတော့ဒီ user ကိုကိုယ့် website ကိုဝင်လိုက်တဲ့လူကိုအရင်ဆုံးဘာ message ကိုသူ့ရဲ့ခေါင်းထဲမှာတန်းပေးလိုက်မလဲကိုယ့် website ကဘာ website ဆိုတာတန်းပြီးတော့သိအောင်ဘယ်လိုရေးရမလဲအဲ့ရေးကြည့်ပါမယ် information ပါ user ရဲ့ကိုယ် user အတိကပို့ရဲ့ website design ကိုdesign လေးတော့လှရတယ်ဒါပေမဲ့ဘာမှမသိဘူးအဲ့လိုမျိုးဖြစ်ဖို့မလိုပါဘူးစာဖတ်ကြည့်တော့မှစာလေးနည်းနည်းလေးဖတ်ကြည့်တော့မှဒါဒီ website လေးပဲရှင်းရှင်းလေးနည်းနည်းသိရတယ်အဲ့လိုမျိုးဖြစ်ဖို့လိုရပါတယ်ဆိုတော့အဲ့ဟာလေးတွေကိုအရင်ချရဲချပြီးတော့မှကျွန်တော် low fidelity ကိုမှအပေါ် hero section ကိုပဲရေးထားပါတယ်တချို့တွေတွေ့မျိုးပါတွေ့ပူးမှာပါအဲ့ UX group တွေပိုင်းမှာဆိုရင် hero section အပေါ်တစ်ပိုင်းလေးကိုပဲအတိကရေးပါတယ်ဘာဖြစ်လို့လဲဆိုတော့အပေါ်နှစ်ချက်ကြောင့်ပါ59%လူတွေကအောက်ကိုမဆွဲဘူး100မှာ59ယောက်လောက်ကမဆွဲဘူးကျန်တဲ့40လောက်ကပဲဆွဲရကျန်တဲ့84%ကလည်းနှစ်ခုစာလောက်ကိုပဲဆွဲပါတယ်အဲဒါကြောင့်အပေါ်ပိုင်းအရင်အရေးကြီးပါတယ် website တစ်ခုဝင်လိုက်ကနေ first impression လူတယောက်ကိုမြင် first impression အရေးကြီးတယ်လို့ပါပဲ okay အဲဆိုရင်ကျွန်တော်ရဲ့ speed up video လေးကိုချက်လောက်ကြည့်လိုက်ကြအောင်